ဒီကနေ့ခေတ်ကျောင်းကန်းတွေထဲမှာကလေးတွေသင်ယူမှုပို့ပြီးတော့လွယ်ကူရှေ့ပြေးနိုင်မဲ့နည်းပညာတွေကိုအသုံးပြုလာနေကြပါပြီ။ကလေးတွေထိတွေ့ကင်တွယ်သင်ကြားလို့ရတဲ့ hardware ဘိုင်းသာမကကျောင်းစာသင်ခန်းတွေကိုအာကာသတွေရောက်သွားသလိုသမုဒ္ဒရာအောက်ရောက်သွားသလိုဖြစ်စေနိုင်တဲ့ software မျိုးစုံလည်းရှိနေပါပြီ။ UK နိုင်ငံလန်ဒန်မြို့မှာမကြာခင်ကလှုပ်သွားတဲ့ပညာသင်ကြားရေးဆိုင်ရာနည်းပညာပြပွဲကြောင်း AB သတင်းကိုအခြေခံပြီးတော့မဆုမြတ်မွန်ကပြောပြပါမယ်ခင်ဗျာ။ဒီကနေ့ခေတ်စာသင်ခန်းတွေထဲမှာနည်းပညာတွေကြောင့်စာသင်တဲ့ပုံစံတွေပြောင်းလဲလာနေပါတယ်။နောက်ဆုံးပေါ်ပညာသင်ကြားရေးနည်းပညာတွေကိုပြသတဲ့လန်ဒန်မြို့ကဘက်ဆိုတဲ့ပြပွဲမှာနည်းပညာသစ်တွေကိုကျောင်းတွေမှာဘလို့လက်တွေ့အသုံးချနိုင်မလဲဆိုတာကိုပြသထားပါတယ်။ဒန်မတ်နိုင်ငံက Alexandra Institute နည်းပညာကုမ္ပဏီကတည်ထွင်တဲ့ Voice Flow ဆိုတဲ့ကျန်းကင်းကြီးကတော့သင်ကြားမှတ်ယူနိုင်စရာမျိုးစုံကိုသူနဲ့အပြန်အလှန်ထိတွေ့လှုပ်ရှားခုံပေါက်ပြီးတော့သင်ကြားရတဲ့ကျန်းကင်းကြီးဖြစ်ပါတယ်။သုံးနှစ်ကနေ12နှစ်ကြာကလေးတွေအပြင်အထူးဂရုစိုက်သင်ကြားဖို့လိုတဲ့ကလေးမျိုးတွေအတွက်ကိုရည်ရွယ်လှုပ်ထားတာပါ Some kids just learn better by moving. Some kids learn really well. ညီလေးတိုင်းစာဖတ်မှာခေါင်းထဲကိုစားအောင်တဲ့ကလေးတွေရှိသလိုတချို့ကလေးတွေကတော့လှုပ်လို့ရရှာနေမှာပုံပြီးမှတ်မိကြပါတယ်ညီငယ်တိုင်းနေဘာမှမလုပ်နိုင်တဲ့ကလေးမျိုးတွေလည်းရှိပါတယ်သူတို့ခန္ဓာကိုယ်ကိုလှုပ်ရှားပြီးလောက်ရမှာသူတို့ခေါင်းထဲရောက်မှတ်မိကြတဲ့ကလေးမျိုးတွေပါကျမ်းမာရေးကိုအလေးထားသင့်တယ်ဆိုတဲ့အသည့်ခေါင်းထဲကြအောင်လဲသူတို့တီထွင်ထားတဲ့ကျန်းကင်းကြီးကအထောက်အကူဖြစ်နိုင်တယ်လို့ဆိုပါတယ်သူတို့ရဲ့ voice flow ကိုဥရောပတခြားနိုင်ငံတွေမှာပါကြဲကြဲပြန့်ပြန့်သုံးလာကြစေဖို့အခုပြပွဲမှာလာပြီးတော့ကြော်ညာနေတာဖြစ်ပါတယ်။ software company ကြီးဖြစ်တဲ့ Microsoft ရဲ့ software တွေ tablet computer တွေကကမ္ဘာတဝန်းစာသင်ခန်းတွေထဲမှာနေရာယူထားတာကြားပါပြီ။စိတ်ကူးရင်ကိုပိုင်ကမ္ဘာတိဆောက်ရတဲ့နာမည်ကျော် Minecraft game ရဲ့ပညာသင်ကြားရေးဆိုင်ရာအပိုင်းကိုအခု Microsoft ကဝယ်ပြီးတော့ကျောင်းသူကျောင်းသားတွေဆရာဆရာမတွေနဲ့အတူကိုပိုင်ကမ္ဘာတိဆောက်တဲ့အခါပေါ်မကောင်းမအဆင်ပြေအောင်ဖန်တီးမယ်လို့ပြောပါရယ်အတန်းတန်းမှာကျောင်းသားအယောက်40လောက်အထိတစ်ချိန်နဲ့အတူဂိမ်းနဲ့ပါဝင်နိုင်အောင်လုပ်မယ်လို့ Microsoft ကပြောပါရယ်အခုလိုမျိုးကွန်ပျူတာစကရင်တွေပေါ်မှာကလေးတွေကိုအချိန်ကုန်စေမဲ့ကိစ္စမျိုးကြောင့်နောက်မှကလေးတွေဟာတခြားသူတွေနဲ့မထိတွေ့တော့ပဲတယောက်တည်းဂိမ်းကစားတဲ့သူတွေဖြစ်သွားလိမ့်မယ်လို့တချို့စိတ်ပညာရှင်တွေကဝေဖန်နေကြပါရယ်ဒါပေမဲ့နည်းပညာကိုအခြေခံပြီးတော့စိတ်ကူးနဲ့ကိုပိုင်ကဘာတိဆောက်ရတာမျိုးဖြစ်လို့ကလေးတွေအတွက်အကျိုးရှိစေတယ်လို့ Microsoft Company ပညာရေးဆိုင်ရာဒုဥက္ကဋ္ဌကခြေပပါရယ် The best and most impactful examples focus more on the unique skills and the learning outcomes first အကောင်းဆုံးတဲ့အထူးရောက်ဆိုဥပမာတွေကထူးခြားတဲ့အစွမ်းနဲ့ခေါင်းထဲဘာရောက်တယ်လဲဆိုတာတွေအပေါ်မှာပို့ပြီးတော့အဓိကထားအယုံစိုက်ကြပါရယ် Minecraft ဒါမှမဟုတ်တခြားပညာပေး software မျိုးသုံးကြမဲ့ဆရာတွေအနေနဲ့ဘလူးရလက်ရနိုင်မလဲဆိုတဲ့အပေါ်မှာအာယုံစိုက်တဲ့ပါလေဘလူးပညာမျိုးရသွားစီခြင်းတယ်လဲတခြားသူတွေနဲ့တွဲပြီးတော့အဖြေရှာစီခြင်းလားပိုခက်ခဲတဲ့ပုံစံတွေကိုဖြည့်ရှင်းတတ်စီခြင်းလားကပိုင်းမှာဖြစ်နေတဲ့ကိစ္စတွေကိုနီးပညာတွေတင်ယူထားရုံနဲ့ပေါင်းပြီးတော့ဘလူးဖြည့်ရှင်းမလဲဆိုတာမျိုးတတ်စီခြင်းလားဆိုတာတွေကိုဆရာတွေဘက်ကစဉ်းစားတတ်ပါတယ်အဲ့ဒီစဉ်းစားမှုတွေကိုဦးစားပေးပြီးတော့နီးပညာနဲ့ပံ့ပိုးလိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းမွန်တဲ့ရလက်တွေရလာနိုင်ပါတယ်ကျောင်းတွေမှာသုံးဖို့ရည်ရွယ်တည်ထွင်တဲ့နီးပညာဈေးကွက်ကြီးကလည်းမသေးလှပါဘူးဥရောပရဲ့ပညာသင်ကြားရေးထောက်ကူပြု ICD နည်းပညာ software hardware ဈေးကွက်တန်ဖိုးက American dollar တန်820ကျော်ပါတယ် UK ပညာရေးထောက်ကူပြုအကြောင်းကုမ္ပဏီများအသင်း BESA ရဲ့အဆိုအရ2013ခုနှစ်2014ခုနှစ်ကြား UK ကကျောင်းတွေမှာနည်းပညာအတွက်အသုံးစရိတ်ကတန်ပေါင်း800နီးပါးရှိပါတယ်ကလေးတွေနဲ့အပြန်အလှန်အမေးအဖြေလုပ်နိုင်တဲ့စက်ရုပ်တွေ computer software တွေသင်ကြားရေးဂိမ်းတွေရဲ့ပံ့ပိုးမှုနဲ့သင်ကြားတဲ့စာသင်ခန်းတွေထဲကကလေးတွေတကယ်ပဲပညာရရဲ့လားဆိုတာကိုတချို့မိဘတွေကလည်းမေးခွန်းထုတ်နေကြပါတယ်။နည်းပညာကုမ္ပဏီတွေကတော့သူတို့ရဲ့တချို့ software တွေကတမယိုးချသင်ကြားနည်းတွေဖြစ်တဲ့အပေါင်းအနှုတ်အမြောက်အစားလောက်တာမျိုးတွေစင်တူလုပ်ထားပါတယ်လို့ပြောကြပါတယ်။ We're absolutely about the fundamentals of being able to ကျွန်တော်တို့ကလည်းစာဖတ်တဲ့အစာရေးတဲ့ကဏ္ဍတွတ်တက်ရမယ်ဆိုတဲ့အပေါ်မှာလုံးဝအခြေခံထားပါတယ်။တခုပဲရှိတာကနည်းပညာရဲ့အထောက်အကူကိုယူလိုက်ရင်အဲ့ဒီလုံနိုင်တာတွေအလုံးကပိုပြီးတော့ရှေ့ရောက်ကျယ်ပြန့်တိုးတက်သွားနိုင်ပါတယ်။သင်ကြားရေးဆိုင်ရာနည်းပညာကုမ္ပဏီအများစုကပညာတက်မြောက်ရေးနဲ့အလုပ်ခွင်ဝင်ဖို့အဆင့်အင့်ဖြစ်ရေးပိုင်းကိုအာယုံစိုက်ပြီးသူတို့ရဲ့သင်ကြားထောက်ကူနည်းပညာတွေကိုတီထွင်နေကြတာပါ။ဒါရီမကအာယုံစူးစိုက်မှုအားနည်းတဲ့ကလေးတွေ၊ဉာဏ်ရည်ဖွံ့ဖြိုးမှုပိုင်းအားနည်းတဲ့ကလေးတွေ၊သတိမေ့ယောဂဖြစ်နေတဲ့သူတွေအတွက်ကိုလည်းစမ်းသစ်တီထွင်မှုတွေကိုလုပ်နေကြပါရဲ့ရှင်။